မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နိုင်ရဲ့မတ်လ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မြစ်ချနာဗမော်လန်တလျှောက်ကထိုးစစ်17ရက်အတွင်းစစ်ကောင်စီရဲ့စခန်းကြီးစခန်းငယ်ပေါင်း24ခုကိုသိမ်းပိုက်နိုင်ခဲ့ပြီလို့ KOKI ရဲ့ပြည်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကအတည်ပြုပြောဆိုပါရယ်သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော် AA ကရသိတောင်မြို့ကိုသိမ်းလိုက်တဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်အနောက်ပိုင်းတနိုင်းဒေသမှာစခန်းသိမ်းတိုက်ပွဲတွေဖြစ်နေပြီဆိုတဲ့အကြောင်းသတင်းပေးပို့ချက်ဂရနီဒေသမှာတော်လိုင်းရင်အင်အားစုတွေကတရားစီရင်ရေးလုပ်ငန်းတွေကိုစတင်ရမှာဘလို့အမှုတွေကိုကင်တွယ်နေတယ်လဲဆိုတာနဲ့စစ်မှုထမ်းဥပဒေကိုနီးဥပဒေအတိအကျမဖော်ပြဘဲကျင့်သုံးနေမှုကဥပဒေအရဘလို့မကိုက်ညီမှုတွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးတော့မှာပါကချင်လူလာရေးတမ်းတော် KIA ကစတင်ဖော်ဆောင်တဲ့မြစ်ကြီးနားပမော်လန်တလျှောက်ကထိုးစစ်17ရက်အတွင်းစစ်ကောင်စီရဲ့စခန်းကြီးငယ်ပေါင်း24ခုကိုသိမ်းပိုက်နိုင်ခဲ့ပြီလို့ KIO KIA ပြန်ကြားရေးတောင်းခံဘုံမူကြီးနော်ဘူးကအတည်ပြုပြောဆိုပါတယ်မတ်လ9ရက်နေ့ကနေ19ရက်နေ့ထိလိုင်စာဌာနချုပ်အနီးကစစ်ကောင်စီရဲ့စခန်းကုန်းကြီးတွေအပါအဝင်စခန်းကြီး10ခုနဲ့စခန်းငယ်ပေါင်းစုစုပေါင်း24ခုကိုသိမ်းပိုက်ထားနိုင်ပြီလို့ဆိုပါတယ်အဲ့ဒီစခန်းကြီးတွေထဲကတစ်ခုဖြစ်တဲ့ခရာတောင်တပ်စခန်းကုန်းဟာ KIA ကနေ10စုနှစ်တစ်ခုကြာလက်လွတ်ခဲ့ရတဲ့တပ်စခန်းကုန်းဖြစ်ပြီးမတ်လ9ရက်နေ့မှာတော့အပြစ်သက်ပြန်လည်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။လိုင်စာမြို့အနီးကစစ်ကောင်စီထိုင်တပ်စခန်းကြီးဖြစ်တဲ့ပုံရေတောင်ကိုတော့မတ်လ15ရက်နေ့မှာသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ချင်းပြည်နယ်မင်းတပ်မြို့မှာနေတဲ့ဒေသခံအမျိုးသားတယောက်ဒီကနေ့မနက်ပိုင်းမှာမိုင်းနေမိလို့ခြေတစ်ဖက်ပြတ်သွားတယ်လို့ဒေသခံတွေကပြောပါရယ်မင်းတပ်မြို့အရှိပြင်ချောင်းနယ်ဘောင်တဲရွာကြားကဥယျင်ခြံကိုတွားတဲ့အရက်သားအမျိုးသားတယောက်ဟာစစ်ကောင်စီကထောင်ထားတဲ့နေမိုင်းကိုနေမိပြီးခြေတစ်ဖက်ပြတ်သွားတာဖြစ်ပါရယ်မိုင်းနေမိလို့ခြေတစ်ဖက်ပြတ်သွားတဲ့လူနာကိုဆေးရုံကိုပို့ဆောင်ပေးနိုင်ဖို့လဲအကူအညီတောင်းထားရတဲ့အခြေအနေရှိတယ်လို့ဒေသခံတွေကပြောပါရယ်ချင်းပြည်နယ်မှာစစ်အာဏာသိမ်းမှုအလွန်မိုင်းနေမီလို့တည်ဆုံးသူအရက်သားအယောက်20ရှိပြီဖြစ်ပြီး38ယောက်ကတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ချင်းလူအခွင့်ရအဖွဲ့ CHRO က2023ခုနှစ်စက်တဘာလ17ရက်နေ့ကထုတ်ပြန်ထားပါတယ်။ခိုင်မီတန်တွဲမြို့ပေါ်မှာစစ်မှုထမ်းခေါ်ယူခံရပြီးစစ်တင်နန်းတက်မဲ့တူတွေအတွက်စာနာရိတ်ခါထောက်ပံ့ကြေးဆိုပြီးတော့အိမ်ထောင်စုတစ်ခုကိုကျပ်5,000စီစစ်ကောင်စီကကောက်ခံနေတယ်လို့မြို့ခံတွေကပြောပါတယ်။တန်တွဲမျိုးဘော်ဒီကုံရက်ကွက်မှာအိမ်ထောင်စုတစ်ခုစီကနေကြံ့ငွေ 5,000 ကျပ်စီလာရောက်ကောက်ယူသွားတာလို့ဆိုပါတယ်တန်တွဲမျိုးနယ်မှာစစ်မှုထမ်းစင်ခေါ်ရေအဖွဲ့ကိုမတ်လ6ရက်နေ့ကဖွဲ့စည်းလိုက်တာဖြစ်ပြီးခြေရွာအုပ်စုတစ်ခုကနေလူငင်းနှူးစီစစ်မှုထမ်းစင်ခေါ်ရေအဖွဲ့ကမဲနက်ရွေးချယ်ပြီးစစ်တင်တန်းခေါ်ယူပေးနေတယ်လို့ဆိုပါတယ်ကရနီပြည်ဖရူဆိုမြို့နယ်တောင်ဘက်ချမ်းကစစ်ပေးဆောင်စခန်းတွေမှာနွေရာသီရေမရှိတော့တဲ့အတွက်တောက်သုံးရေရရှိဖို့အကူအညီလိုအပ်နေတယ်လို့စစ်ပေးဆောင်အရေးကူညီပေးနေသူတွေကပြောပါရယ်အဲ့ဒီဒိုးပရယ်အုပ်စုအတွင်းကတဖူဒီကူဖရူဆိုစစ်ပေးဆောင်စခန်းမှာနွေရာသီကာလအတွင်းနှစ်စဉ်နှစ်တိုင်းရေရှားပမှုပြဿနာနဲ့ကြုံတွေ့နေရပြီးအလူရှင်ရဲ့ထောက်ပံ့ကူညီမှုတွေနဲ့ပဲရင်ဆိုင်ဖြေရှင်းခဲ့ရတယ်လို့ဆိုပါရယ်အခုနှစ်မှာတော့အကူအညီမရတော့တဲ့အတွက်ပို့ပြီးတော့ခက်ခဲလာတဲ့အခြေအနေကိုရောက်နေတာကြောင့်ကူညီပေးကြဖို့ကိုလည်းတောင်းဆိုထားပါတယ်။တဖူဒီကူဖရူဆိုစစ်ပေးဆောင်စခန်းကနေရေအရင်းမြစ်ရှိတဲ့ရေထွက်ပေါက်မှာအသွားအပြန်12မိုင်လောက်ဝေးတာဖြစ်ပြီးအဲ့ဒီအထိတွားရောက်တည်ယူနေရပါတယ်။ကာတစီတည်ယူစရိတ်အနေနဲ့ကျပ်နှစ်သိန်းလောက်ကုန်ကြတယ်လို့ဆိုပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆ
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်ရသေးတောင်မြို့ကိုရခိုင်တပ်တော်အေအေကဒီကနေ့မနက်ပိုင်းမှာသိမ်းပိုက်လိုက်ပြီလို့ဆိုပါရယ်မြို့အတွင်းမှာရှိတဲ့တပ်ရင်း၃ရင်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးတိုက်ပွဲအတွင်းမူဆလင်အလောင်းတွေကိုလည်းရရှိခဲ့တယ်လို့ဆိုပါရယ်အသေးစိတ်ကိုတော့နရင်ဂျရာကအိမရခိုင်ကသတင်းပေးပို့ထားပါရယ်ရသေတောင်မြို့အခြေဆိုင်စစ်ကောင်စီတရင်၃ခုစလုံးကိုမက်လ18ရက်နေ့ကအပိသက်သိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ရခိုင်တော်အေအေကအတည်ပြုသတင်းထုတ်ပြန်ပါတယ်။ရသေတောင်မြို့ကစစ်ကောင်စီအင်အား200လောက်ဟာစစ်သင်္ဘောတွေနဲ့ကိုလိုယုံထွက်ပြေးသွားကြတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။မနေ့ကထုတ်ပြန်ချက်အထင်မှာတော့ရသေတောင်မြို့အခြေဆိုင်တရင်တွေဖြစ်ကြတဲ့ခမရ936 539နဲ့938တရင်၃ခုစလုံးကိုမက်လ18ရက်နေ့ညနေ4နာရီအချိန်မှာရခိုင်တော်အေအေကအပိသက်သိမ်းပိုက်ရယူနိုင်ခဲ့ပြီလို့ဖော်ပြပါတယ်။အဲ့ဒီတရင်တွေကိုကြေးရည်လေးပစ်ကူအများအများနဲ့အပြင်းထန်ခုခံနေတဲ့ဂျာကနှစ်ပတ်ကြာထိုးစစ်ဆင်တိုက်ခိုက်အပြီးမှာအခုလိုသိမ်းပိုက်လိုက်နိုင်ခဲ့တာဖြစ်တယ်လို့လည်းအေအေသတင်းရင်းမြစ်ကပြောဆိုပါတယ်။ဒီသေတောင်ကတရင်အားလုံးကိုရခိုင်တပ်တော်ကသိမ်းပိုက်လိုက်တာမှန်တယ်။အဲနောက်ပြီးတော့အဲ့ဒီတိုက်ပွဲအတွက်မှာမွတ်စလင်စိတ်သားအလုံးတွေကိုလည်းကြီးရထားပါတယ်။ဒါအပြင်အဲ့ဒီတိုက်ပွဲအတွင်းမှာစစ်မှုထံဥပဒေကိုခုတုံးလုပ်ပြီးတော့စစ်ကောင်စီကလောလောလတ်လတ်စစ်တပ်နဲ့ပေးထားတဲ့မွတ်စလင်တရှို့ရဲ့အလောင်းတွေ၊ရန်သူစစ်ကောင်စီတဲ့ရဲ့အလောင်းတွေလက်နက်ခေရန်အသုံးဆောင်ပစ္စည်းတွေအများအပြားကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဖော်ပြပါတယ်။ရခိုင်မှာအခုလိုဆစ်ရှုံးနေတဲ့စစ်ကောင်စီဟာမျိုးတွေတစ်မျိုးပြီးတစ်မျိုးလက်လွတ်နေရတာကြောင့်စာသင်ကျောင်းတွေဆေးရုံစည်းကမ်းတွေသာသနာ့ကအဆောက်အုံတွေလူနေကြီးရွာတွေကိုပိတ်မှတ်ထားပြီးတော့လေကြောင်းပစ်ခတ်တိုက်ခိုက်တာမျိုးတွေကိုလည်းဆက်တိုက်လှုံ့ဆော်နေတဲ့အတွက်ကြောင့်ပြည်သူတွေအနေနဲ့သတိထားနေထိုင်ကြဖို့လိုအပ်တယ်လို့လေရခိုင်ကလူမှုရေးတက်ကြွလှူရှာသူတယောက်ကပြောပါရယ်ကချင်ပြည်အနောက်ပိုင်းတနိုင်းဒေသမှာရှိတဲ့စစ်တပ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်နေပြီးစစ်ကောင်စီတပ်ကလေရင်နဲ့ဗုံးကျဲခုခံနေတယ်လို့ဆိုပါရယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါရယ်တနိုင်းမြို့နယ်မိုင်းခွန်အုပ်စုရှိမိုဒေသဖြစ်တဲ့နမ်ကွန်ဒေသမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော်ခံရရောကြာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ကနေလေကြောင်းနဲ့ဆက်တိုက်ပုံချစ်တိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့မနက်ပိုင်း9နာရီဝန်းကျင်လောက်ကနေနမ်ကွန်ချောင်းရွာအဝင်ကျူးတားပေါ်မှာစစ်အင်အား30ဝန်းကျင်လောက်နဲ့တပ်ဆွဲထားတဲ့တပ်စခန်းကိုခရင်တပ်မဟာနှစ်တပ်ရင်းစလီအဖွဲ့တွေကတပ်စခန်းသိမ်းပိုက်ဖို့ဝင်ရောက်တိုက်ခိုက်နေတာဖြစ်တယ်လို့ရွှေမော်ဒေသမှာရှိနေတဲ့ပြည်သူတယောက်ကခန်ဂျီကိုပြောပါတယ်။ဟုတ်ကဲ့ကွာချိန်နေပါလေအခုချိန်ဖြစ်တဲ့ဒုံဒုံဖြစ်နေလုံးမခဏနိုင်လောက်ခဏနေစားလာနန့်ကွာခန်းကိုအရသိနေဆိုပြီးမှအဲ့ဒါမျိုးဖြစ်စားလာတယ်အဲ့ဆက်ရဆက်ဖြစ်နေတယ်အခုချိန်ထိဆက်ဖြစ်နေလုံးမတင်းလိုက်ကြည့်ဆိုတော့တန်ကတော့မကြားသေးဘူးဒီနေ့အရသိနေလို့အဲ့ဒါမျိုးတော့ဒီနေ့ဖြတ်ထားတယ်ဒီကနေ့နေ့လေးပိုင်းလောက်အထိနှစ်ဖက်အပြင်းထန်တိုက်ပွဲဖြစ်ပွားနေပြီးစစ်တပ်ဘက်ကနေတိုက်ပွဲဖြစ်ပွားနေတဲ့နေရာဘက်ကိုဂျက်လီယန်ဒစီနဲ့နှစ်ချိန်တိတိလာရောက်ပုံကျဲတိုက်ခိုက်သွားတယ်လို့ဆိုပါတယ်လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့နမ်ကွန်ရှီမိုဒီတဟာတနိုင်မျိုးအထက်ပရင်တောင်သွားလန်းမိုင်းခွန်ကျေးရွာအနီးနမ်ကွန်ကျေးရွာအဝေးမှာရှိတဲ့တပ်စခန်းဖြစ်ပြီးအဲ့ဒီတပ်စခန်းကိုလွန်ခဲ့တဲ့2019ခုနှစ်လောက်မှာစစ်တပ်ကလာရောက်တတ်ချက်ထားတဲ့တပ်စခန်းဖြစ်တယ်လို့သိရပါတယ်နမ်ကွန်ဒီဒါဟာအရင်ကခံရဲထင်းချုံနေမြဖြစ်ခဲ့ပြီး2019ဝန်းကျင်လောက်မှာစစ်ကောင်စီတပ်ဖွဲ့တွေကဟူကုံချိုင်ဝမ်ဒီဒါအနေနဲ့တလျှောက်ဆင့်အားအလုံးအရင်နဲ့နေမြရှင်းလင်းရေးဆောင်ရွက်ခဲ့တာကြောင့် KIA ကတပ်ဆုတ်ခဲ့ရတဲ့ရွှေမိုဒီဒါဖြစ်ပါတယ်။ KIA ကနမ်ကွန်တပ်စခန်းကိုတရားထည့်ပြီးရှင်းလင်းမယ်လို့ဒင်းတွေထွက်ပေါ်နေတာကြောင့်နမ်ကွန်ဒီဒါမှာရှေ့တူဖော်တဲ့လုပ်ငန်းရှင်တွေကတနိုင်ဘက်တပ်ဖွဲ့မဖြစ်တဲ့နေရာဘက်ကိုထွက်ပြေးတင်းရှောင်ကြဖို့ကြိုးစားနေပေမဲ့မိုင်းနှောင်ကြီးရွာကိုစစ်တပ်ကပေးစုထားတယ်လို့ရွှေမိုဒီတာခန်တွေကဆက်ပြောပါတယ်။ပြောရရင်မော်ရားရဲ့အားလုံးကမိုင်းခွန်မှာဖိတ်ထားတယ်။မိုင်းခွန်မှာအားလုံးစုထားတယ်။ဆဲ့ဝင်အားလုံးဖိတ်ထားတယ်။ဟိုပေါ့ဝါဖက်မှာလည်းတစ်ဖက်ဒီတစ်ဖက်နှစ်ဖက်ဟုတ်တယ်ဆက်ပြောတယ်။ဒီတစ်ဖက်ကဖိတ်ထားတာဟုတ်တယ်။ဒီချက်ခံနေမော်ရားရဲ့တနိုင်ဒီမော်ရားရဲ့နေတနိုင်ကိုဖက်မလို့ရတာဖက်လာခဲ့ကြတာအဲ့ဒါမိုင်းခွန်မှာလမ်းတဲကြတော့မိုင်းခွန်ကနေဖိတ်ထားတာဆက်ကနေမဖက်နိုင်ဘူး။မိုင်းခွန်ဖက်တိုက်ပွဲဖြစ်ပွားနေတဲ့နမ်ကွန်တပ်စခန်းကိုဒီကနေ့မနက်ပိုင်းမှာပဲခင်ကတင်ပိုက်ထားပြီလို့ဒတင်းတွေထွက်ပေါ်နေပေမဲ့နေ့လယ်12နာရီဝန်းကျင်အထိလက်နက်ကြီးတန်တွေဆက်လက်ကြားနေရဆဲဖြစ်တာကြောင့်တပ်စခန်းတင်နိုင်မှုရှိမရှိကိုခင်ကြီးကတိချအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ Greenie Bee နဲ့အတွင်းတရားစီရင်ရေးလုပ်ငန်းတွေကိုစတင်လှုပ်ဆောင်ရမှာလောလောဆယ်တော့စစ်တုံ့ပန်းအမှုနဲ့မူရည်စေဝါအမှုကအများဆုံးဖြစ်နေတယ်လို့ဆိုပါတယ်။အပြည့်စုံကိုတော့ကန္နရာဝတီ Time ကမော်လင်းမြာကစူးစီးထားပါရရှင်။ဂ
ဂရီနီပြည်ခြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့တရားရေးဌာနကနေပြည်내အတွင်းတရားရုံးကိုဖွင့်လှစ်ထားပြီးဂရီနီပြည်အတွင်းမှာတရားစီရင်ရေးလုပ်ငန်းတွေစတင်ဆောင်ရွက်နေပြီလို့ IEC ရဲ့တရားရေးဌာနမူကြီးခူးတော်ရဲ့ S ကပြောပါတယ်။ကျွန်တော်ပြည်내တရားရုံးချုပ်ရှိတယ်။ဟိုဘို့တရားရုံးပေါ့နော်။ဂရီနီအတွက်ပြည်ခရိုင်တရားရုံးနဲ့တစ်ခုနဲ့ခုရှိပြီ။တရုံးနဲ့ရုံးပေါ့နော်။အဲ့ဒါရှိပြီ။ပြည်မြို့နဲ့တရားရုံးကဒီရောဘယ်နဲ့ရောဘယ်လိုအလုပ်ပေါင်း၅ရောက်ရှိပြီပေါ့မြို့နယ်တရားရုံးရှိနေပြီသားပေါ့လက်ရှိမှာတော့ဖွင့်လှစ်ထားတဲ့တရားရေးဌာနတွေကနေပြည်သူလူထုတွေကြုံတွေ့နေရတဲ့အမှုတွေကိုလာရောက်တိုက်ကြားတာတွေရှိနေပြီလို့ဆိုပါတယ်လက်ရှိစီရင်နေတဲ့အမှုတွေထဲမှာစစ်တုပ်ပန်းမူရင်းစေဝါစတဲ့အမှုတွေအများဆုံးဖြစ်တယ်လို့သိရပါတယ်တရားရေးဌာနကနေကိုပိုင်အချင်းထောင်ရှိနေပေမဲ့အမှုစီရင်စဲကာလမှာတော့ဂရီနီပြည်ရဲ့ဌာန KSP ရဲ့အချုပ်ထောင်ထဲမှာထားရှိတာမျိုးတွေပြုလုပ်နေတယ်လို့သိရပါဗျ။မြို့နယ်နဲ့ခရိုင်အလိုက်တရားစီရင်ရေးရုံးတွေကို2024ခုနှစ်ဇန်နဝါရီလအတွင်းမှာစတင်ဖွင့်လှစ်ခဲ့တာပါ။လူသူတွေအနေနဲ့အမှုတွေကိုသက်ဆိုင်ရာကြေးရွာကော်မတီတွေစီကိုတိုင်ကြားနိုင်တယ်လို့ရဲစခန်းတွေကလည်းတစ်ဆင့်တိုင်ကြားနိုင်တယ်လို့ဆိုပါတယ်။လက်ရှိမှာစတင်ဖွဲ့စည်းချိန်ဖြစ်နေတဲ့အတွက်လိုအပ်ချက်တွေရှိနေသေးတယ်လို့ခုတော်ရဲ S ကပြောပြပါတယ်ရှိထားပြီတိုက်ချလို့ရတယ်နောက်နေတာမျိုးတို့ဥပမာတစ်ဖက်ကဟိုဘာလဲပြည်သူလူထုကသူများဆာဆာနဲ့ ACPP နဲ့ဖြစ်ချတဲ့ပုံစံမျိုးလေးကတော့ကျွန်တော်တို့မသတ်နိုင်သေးဘူးအဲ့ဒီတရားစီရင်ရေးအတွက်လိုအပ်တဲ့ရှင်းနေတွေတရားသူကြီးတွေထားရှိနိုင်ဖို့အခြေခံတရားစီရင်ရေးဆိုင်ရာနလတာဒေသန်းကိုခေါ်ယူတင်ကြားခဲ့ပါတယ်အာနာသိပြီးတဲ့နောက်ဂရီနီပြည်တွင်ပြစ်စည်းယိုယွေးနေပြီးအေးအေးယူအပြစ်ပေးမှုကင်းမဲ့နေတဲ့အခြေအနေတွေကိုပြန်လည်တက်မှတ်ပေးချင်တယ်လို့အဲ့ဒီတည်နှံကိုတက်ရောက်တဲ့တည်နှံသူတူဦးကပြောပြပါဗျ။အဲ့ဒီတည်နှံပြီးမြောက်ထားသူတွေနဲ့မြို့နယ်လိုက်တရားရုံးကိုထပ်မံဖွင့်လှစ်သွားမယ်လို့ဆိုထားပါဗျ။စစ်မှုထမ်းဆောင်ရမယ့်အသက်အရွယ်မှာအကျုံးဝင်တဲ့လူငယ်တွေအနေနဲ့အကြောင်းပြချက်မခိုင်လုံပဲစစ်မှုမထမ်းဖို့တင်းရှောင်ရင်တရားခံပြီးအဖြစ်တက်မှတ်အေးအေးယူသွားမယ်လို့စစ်ကောင်စီဘက်ကချိန်ချောက်လာပါတယ်။အသေးစိတ်ကိုတော့တန်လွင် time ကတီဟကစူးစီးထားပါဗျ။အိမ်တော်စုစင်းရင်အရာစစ်မှုထမ်းဖို့အကျုံးဝင်သူတို့ဟာနေအိမ်မှာမရှိပါကကြံရှိတဲ့မိဘအုပ်ထိန်သူဒါမှမဟုတ်ဆွေမျိုးသားချင်းတူဦးကခိုင်လုံတဲ့အကြောင်းပြချက်ပေးရမယ်လို့ဆိုပါတယ်။အကြောင်းပြချက်မခိုင်လုံပါကတရားခံပြည်အဖြစ်သတ်မှတ်မယ်လို့စစ်ကောင်စီစစ်မှုထမ်းစင့်ခေါ်ရေးဗဟုအဖွဲ့တာဝန်ရှိသူတို့ကမြန်မာနောက်သတင်းဌာနရဲ့ဆက်သွယ်မေးမြန်းမှုအပေါ်ပြန်လည်ဖြေကြားခဲ့တာပါစစ်ကောင်စီလက်အောက်မှာစစ်မှုမထမ်းလို့တဲ့အတွက်တင်းရှောင်သွားသူတွေနဲ့ပတ်သက်ပြီးအုတ်ထင်းသူတွေကိုအေးအေးယူမယူဆိုတာကိုတော့မကြခင်ထွက်ရှိလာမဲ့စစ်မှုထမ်းဤဥပဒေမှာထည့်သွင်းသွားမယ်လို့ဆိုပါတယ်ဝိုင်းတရားလွတ်တော်ရှိနေဦးကြည်မြင့်ကတော့စစ်မှုထမ်းဖို့အသက်ပြည့်ပေမဲ့ပြည်ရင်းမှာမရှိသူတွေကိုတရားခံပြည့်အဖြစ်ချက်ချင်းကြီးညာလို့မရတယ်လို့အစင်စစ်စစ်ဆေးပြီးတရားရုံးကအမိန့်ချမှသာတရားခံပြည့်အဖြစ်သတ်မှတ်နိုင်တယ်လို့တန်လွင်တိုင်းကိုပြောပါတယ်။သူတို့အဲ့လာကိုတရားခံပြည့်လို့သတ်မှတ်မယ်ဆိုလို့ရှိရင်သူတို့ဟိုဟာစစ်ရအောင်မလဲအမှုတော်စစ်ရအောင်တရားခံပြည့်ဆိုတော့တိုက်ကြီးညာလို့မရဘူး။အဲ့ဒီထွက်ပြေးရတာဘယ်လောက်ထတာဘယ်လိုပြောက်ထတယ်ဆိုတာကိုရဝတာခေါ်စီအောင်မိပါလေခေါ်စီအောင်တက်တေးလေးခေါ်စီအောင်မယ်သူကပကဟာလေပြီးတော့မှအဲ့လိုမျိုးကြီးညာမှာလေဒီတိုင်းတော့တန့်ကြီးညာလို့မရဘူးတရားဟုတ်တင်အောင်မယ်လေဝိုင်းနိုင်ငံလိလာတုံးသက်သူဦးတန်းဆိုးနိုင်ကလည်းလူငယ်တွေအနေနဲ့တရားစွဲဆိုခံထားရတာမဟုတ်တဲ့အပြင်ပြည်ထောင်တရားရဲ့သတ်မှတ်ခံထားရတာမဟုတ်ပဲတရားခံပြည့်အဖြစ်သတ်မှတ်တာဥပဒေကြောင့်ရမတရားတဲ့ဆုံးဖြတ်ချက်ဖြစ်တယ်လို့ဝေဖန်ပါတယ်ဥပဒေကြောင့်ရသူတို့ကဒီတရားစွဲဆိုခံထားရတဲ့လူလည်းမဟုတ်နောက်ပြီးတော့အဲ့ဒီပုံမှာပြည်ထံတရားရက်ကိုသတ်မှတ်ခံရမယ်အဲလူတွေလည်းမဟုတ်ပဲနဲ့ဒီပွဲကိုရှောင်လို့ရှိရင်ကျွန်တော်တို့တရားခံပြီးဖြစ်အဲသတ်မှတ်တယ်ဆိုတော့ဥပဒေကြောင်းရပြောရင်တော့အတော်မတရားတဲ့ကျွန်တော်တို့ဆုံးဖြတ်ချက်ဖြစ်ပါလေဒါအပြင်စစ်ကောင်စီဟာပြည်သူတွေကိုပြစ်မှုတစုံတရာမရှိဘဲစစ်မှုမထမ်းလို့သူတွေကိုတရားခံပြည့်အဖြစ်ကြီးညာဖို့လှုံ့ဆော်တာဟာဥပဒေကြောင့်အရာလူတဦးရဲ့ရပိုင်ခွင့်ဖြစ်တဲ့လူအခွင့်အရေးကိုပေါ်ပေါ်ထင်ထင်ချိုးဖောက်တာဖြစ်တယ်လို့ဝေဖန်တာပါအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။